ဒီနေ့ November 27ရက်နေ့လွန်ခဲ့တဲ့ဘက်ကစိတ်ပိုင်းပြန်တည်ယူခွဲခဲ့အရင်အရင်ဘက်တွေကစိတ်တည်ပိုင်းထီအောင်ဂုံသွားပြီနော်စိတ်89အကျယ်121ပါးနဲ့စိတ်တည်52ပါးနဲ့အမျိုးမျိုးရှင်ပုံနေတံပယောကနီးသင်္ဃာနီးဆိုပြီးတော့လုတ်ခဲ့ပြီဒီနေ့တတိယပိုင်းပေါ့ပကိန်းပိုင်းဆိုတာကိုသွားကြမယ်နော်တတိယပိုင်းကိုပကိန်းပိုင်းလို့ခေါ်တယ်ပကိန်းပိုင်းဆိုတော့ရောရောနှောနှောသူပြတော့မှာပေါ့အဲ့တော့ဒီအပိုင်းမှာစိတ်ကိုပဲဗရဏာထားပြီးတော့ပြသွားလိမ့်မယ်စိတ်တသိကိုထည့်ပြောတော့မှာမဟုတ်ဒါပေမဲ့လို့စိတ်ကိုပြောလိုက်ရင်စိတ်တသိကိုလည်းပဲအထိုက်အလျောက်လုံးတက်နားလေသွားရမှာမှန်တော့ခက်တော့ခက်တယ်အဲ့ဒါအဲ့တော့အထူးရေးကြီးတာတော့ဗာလဲဆိုရင်စိတ်ပဲနော်စိတ်ကိုအမျိုးမျိုးဝေဖန်ပြီးတော့ပြောပြဝေဖန်တဲ့ဆက်ဒီနေရာမှာခွဲကြတာကိုပြောတာနော်ဗမာစကားဝေဖန်တယ်ဆိုတော့ဟို criticize လုပ်တာဘူးလို့ဝေဖန်တယ်လို့သုံးတယ်ဟုတ်လားအခုဒီမှာသုံးတဲ့ဝေဖန်တယ်ဆိုတာကဒီလိုမဟုတ်ဘူးခွဲချမ်းပြတာအဲ့ဒီပကိန်းပိုင်းမှာအခန်း6ခန်းရှိနော်တင်္ဂဟလို့သူကခေါ်တယ်အဲ့တော့ပထမအခန်းကိုအခုစာရွက်မှာကြည့်လိုက်ရင်ဘာတွေ့ရောဝေဒနာတင်္ဂဟလို့တွေ့လိမ့်မယ်နော်ဟိုစာရွက်ကအစင်းတိုင်းသွားရမှာဟိုဘက်က1အဲအဲ့တော့ဝေဒနာတင်္ဂဟဆိုတာသိမ်းယူတာပေါင်းယူတာလို့ဆိုလို့အဲ့တော့စိတ်တွေကိုတဲ့ဝေဒနာနဲ့ခွဲခြားဝေမှန်ပြီးတော့ပြမယ်ပေါ့နော်အဲ့ဒါဒီပထမဆုံးအခန်းကိုဝေဒနာသင်္ခဟလို့ခေါ်တယ်အဲ့တော့ဝေဒနာသင်္ခဟဝေဒနာသင်္ခဟစိတ်တွေကိုဝေဒနာနဲ့ခွဲခြားဝေမှန်ပြမှာဖြစ်တော့ရှင်းဥစွာဝေဒနာကိုနားလည်ရမှာပေါ့ဝေဒနာကိုဘယ်မှာတွေ့ခဲ့ဘူးဒီလဲစိတ်ပိုင်းမှာတော့ကလည်းတွေးခဲ့ပူပြီစိတ်တိတ်ပိုင်းမှာလည်းတွေးခဲ့ပူပြီနော်ဝေဒနာဆိုတာစိတ်တိတ်52ပါးတည်းကတပါးပေါ့အဲ့ဒီဝေဒနာကိုမြတ်စွာဘုရားကအမျိုးမျိုးဟောတော်မူတယ်နော်အဲ့တော့ဝေဒနာကို5ပါးလို့ဟောတဲ့နေရာလည်းရှိတယ်3ပါးလို့ဟောတဲ့နေရာလည်းရှိတယ်2ပါးလို့ဟောတဲ့နေရာလည်းရှိတယ်တပါလို့ခေါ်တဲ့နေရာလည်းရှိနော်ဝေဒနာကိုမြတ်စွာဘုရားကအမျိုးမျိုးဒီပုဂ္ဂိုလ်အားလျော်စွာအရာဌာနအားလျော်စွာဝေဖန်ပြီးတော့ဟောတော်မူတယ်အဲ့ဒီဟောတဲ့အထဲကအခုတင်းကြူကျမ်းမှာဟောနည်း2မျိုးကိုယူတယ်နော်အဲ့ဒီ2မျိုးကဘာလဲဆိုရင်5ပါးနဲ့3ပါးဝေဒနာ5ပါးနီးဝေဒနာ3ပါးနီးဒီ2မျိုးတခြား2မျိုးကတော့တင်းကြုံမှာတက်ရိုက်မပြဘူးသို့တော့တီကာဆိုတဲ့အဖွင့်ကျန်းနေမှာပြအဲ့တော့ရှင်းဥစွာဟိုများရာကပဲစလိုက်ကြဆိုနော်ဝေဒနာ5မျိုးကိုမြတ်စွာဘုရားဟောတော်မူတယ်အဲ့ဒီဝေဒနာ5မျိုးကဘာဝေဒနာလဲတော့အစဉ်အတိုင်းဖတ်လိုက်မှဆိုရင်ဒုက္ခဝေဒနာသောမနတဝေဒနာဥပိ္ပခဝေဒနာဒုက္ခဝေဒနာသောမနတဝေဒနာနော်ဟုတ်စာမဟောတဲ့အစဉ်အတိုင်းဆိုရင်တော့ကိုဒုက္ခဒုက္ခသောမနတဒောမနတဥပိ္ပခနော်အဲ့လိုသွားအဲ့ဒီဝေဒနာ5မျိုးကဘာနည်းနဲ့ခွဲတာလဲလို့ဆိုရင်ဟိုအောက်မှာရှိတယ်ဝေဒနာ5ပါးသည်ဣန္ဒြိယဗေဒနည်းအရာဖြစ်၏ဣန္ဒြိယဗေဒဆိုတော့နောက်ခါကျတော့ဣန္ဒြီဆိုတာတွေကိုဟိုလေ့လာကြရလိမ့်မယ်နော်ဟိုခုနှစ်ခုမြောက်အပိုင်းမှာဣန္ဒြေဆိုတာအဲ့ဒီဣန္ဒြေကိုဟောတဲ့အခါမှာဣန္ဒြေ22ပါးရှိတယ်အဲ့ဒီ22ပါးထဲမှာဝေဒနာကို5မျိုးခွဲပြီးတော့မြတ်စွာဘုရားကဟောတော်မူတယ်နော်အဲ့ဒီ5မျိုးကဘာလဲဆိုရင်ဒုက္ခဣန္ဒြေဒုက္ခဣန္ဒြေသောမနတဣန္ဒြေဒောမနတဣန္ဒြေဥပိ္ပခဣန္ဒြေနော်အဲ့ဒီလို5မျိုးခွဲပြီးတော့ဟောတော်မူတယ်အဲ့တော့ဒုက္ခဝေဒနာအဲ့တော့အဲ့ဒီ5မျိုးအဲ့ဒီဝေဒနာဣန္ဒြိယဗေဒာနိအယဝေဒနာ5မျိုးဒုက္ခဝေဒနာဆိုတာဘာလဲတဲ့က
ကောင်းတဲ့အတွေ့အထိကိုခံစားတဲ့ဝေဒနာကိုဒုက္ခဝေဒနာလို့ခေါ်တယ်เนาะကောင်းတဲ့အရာဝတ္ထုနဲ့တွေ့ထိရတယ်เนาะခန္ဓာကိုယ်နဲ့တွေ့ထိရတာပြောစိတ်နဲ့တွေ့ထိတာမဟုတ်ဘူးအဲ့လိုခန္ဓာကိုယ်နဲ့တွေ့ထိပြီးတော့ခံစားရတဲ့ဝေဒနာကိုဒုက္ခဝေဒနာတဲ့ဒုက္ခဝေဒနာဆိုတာဘာလဲဆင်းရဲတဲ့အတွေ့အထိနဲ့တွေ့ထိပြီးခံစားရတဲ့ဝေဒနာပေါ့เนาะဒီစုံတကူခိုက်မိလို့နာသွားတယ်ကြံကြံထန်းထန်းကြီးနဲ့ဟိုပုတ်တိုက်မိတယ်စသည်ပေါ့လေအဲ့ဒီဝေဒနာကိုဘာလို့ခေါ်လဲဒုက္ခဝေဒနာဒါဖြင့်ဒုက္ခဝေဒနာကဒီမကောင်းတဲ့အဲကောင်းတဲ့အတွေ့အထိကိုခံစားတာပေါ့နော်ဒုက္ခဝေဒနာကမကောင်းတဲ့အတွေ့အထိကိုခံစားတာသောမနတဝေဒနာဆိုတာကစိတ်ဆံရခံစားမှုခုနကခန္ဓာကိုယ်နဲ့ပတ်သက်တယ်ခုကခန္ဓာကိုယ်နဲ့မပတ်သက်ဖက်နဲ့ရိုးရိုးကောင်းတဲ့အာယုံကိုခံစားမှုနော်အလိုရှိအပ်တဲ့အာယုံကောင်းတဲ့အာယုံကိုခံစားမှုကောင်းတာတစ်ခုခုမြင်ရတယ်ကြားရတယ်ဆိုရင်ဖြစ်တဲ့ဝမ်းမြောက်မှုမျိုးကိုပါလဲသောမနတဝေဒနာသောမနတဝေဒနာဆိုတာကမကောင်းတဲ့အာယုံအလိုမရှိအပ်တဲ့အာယုံကိုခံစားမှုမမြင်ချင်တာမြင်ရတယ်မကြားချင်တာကြားရတဲ့အခါမှာဖြစ်တဲ့ဝေဒနာမျိုးနော်အဲ့ဒါကသောမနတဝေဒနာတဲ့ဥပ္ပခာဝေဒနာဆိုတာကတော့ဘာခေါ်လဲအိဋ္ဌမစ္ဆတလို့ခေါ်တယ်နော်အကောင်းတော့အကောင်းပဲဒါပေမဲ့လို့တဏ္ဏအကောင်းပေါ့အကောင်းကနှစ်မျိုးရှိတယ်အလွန်ကောင်းတယ်နဲ့တဏ္ဏအကောင်းတဏ္ဏအကောင်းဝေဒနာအာယုံမျိုးတွေ့ပြီးတော့အလဲအလတ်ခံစားမှုမျိုးဝန်တာတာလည်းမဟုတ်ဘူးဝန်နေတာလည်းမဟုတ်ဘူးစိတ်ဆိုးတာလည်းမဟုတ်ဘဲနဲ့အလဲအလတ်ခံစားမှုမျိုးဒါကိုစာမှာကြတဲ့လေးလီယူရှုတယ်လို့သုံးနော်အဲ့ဒီဝေဒနာမျိုးကိုဘာလို့ခေါ်လဲဥပ္ပခာဝေဒနာလို့ခေါ်အဲ့ဒီလိုဝေဒနာဘယ်နှမျိုးရှိလဲ၅မျိုးရှိတယ်အမှန်တည်း၅မျိုးတွေ့ခုပြီးသားပါနော်စိတ်ပိုင်းတော့တွေ့ခဲ့ဘူးပြီဒါကအိန္ဒြိယဗေဒနိအယဝေဒနာ၅မျိုးတခါတခါကျတော့မြတ်စွာဘုရားကဝေဒနာ၃မျိုးရှိတယ်လို့ဟောတော်မူတယ်နော်ပါဠိတော်ဒီမှာဖတ်ရင်တဏှာကျတော့၅မျိုးတွေ့မယ်တဏှာကျ၃မျိုးတွေ့မယ်အဲ့လိုတွေ့တယ်အဲ့တော့၃မျိုးဆိုတော့ဘာဖြစ်သွားတယ်လဲ။ဘာတွေကို၃မျိုးလို့ခေါ်လဲ။ဒုက္ခဝေဒနာ၊ဒုက္ခဝေဒနာ၊ဥပ္ပခာဝေဒနာ။နော်တခါတခါကျမြတ်စွာဘုရားကဝေဒနာ၃မျိုးရှိတယ်ဟေး။ဘာလဲဆိုရင်ဒုက္ခဝေဒနာ၊ဒုက္ခဝေဒနာ၊ဥပ္ပခာဝေဒနာလို့အဲ့ဒီလိုဟောတယ်။အဲ့ဒီလိုဟောတဲ့အခါမှာနားလည်ရမှာကဘာလဲ။အဲ့ဒီခါကျတော့ဒုက္ခကဟိုဒုက္ခိန္ဒြေဆိုတဲ့ဒုက္ခဝေဒနာကိုသာဆိုလိုတာမဟုတ်ဘူးဒီနေရာမှာသောမနတကိုပါဆိုလိုတာเนาะဒါကြောင့်မို့ဒီအိန္ဒြိယဗေဒနီအယ၅ပါးတဲ့ကဒုက္ခနဲ့သောမနတနှစ်ခုကိုပဲတပေါင်းတည်းပြုပြီးတော့ဒုက္ခလို့မြတ်စွာဘုရားကဟောတော်မူတယ်အိန္ဒြိယဗေဒနီမှာဒုက္ခနဲ့သောမနတနှစ်ခုကိုတပေါင်းတည်းပြုပြီးတော့ဒုက္ခဝေဒနာလို့ဟောတော်မူတယ်ဒါဖြင့်ဝေဒနာ၃ပါးလို့ဟောပြီမယ်လို့အမှန်ကတော့နားလည်ရမှာကတော့ဗာလဲ၅ပါးပဲပေါ့เนาะအဲ့ဒါမြတ်စွာဘုရားအမျိုးမျိုးဟောတာလေအဲ့တော့ဝေဒနာ၃ပါးရှိတယ်လို့ပြောရင်လည်းပဲဝေဒနာ၅ပါးနဲ့အမှန်ကတော့အတူတူပါပဲနော်အဲ့တော့ဝေဒနာ၃ပါးအရာမှာဒုက္ခဟာဘာကိုဆိုလိုသလဲဆိုရင်ဒုက္ခနဲ့သောမနတကိုဆိုလိုတယ်ဒုက္ခကရောဒုက္ခနဲ့သောမနတကိုဆိုလိုတယ်ဥပ္ပခာကရောဥပ္ပခာနော်အဲ့ဒီလို၃ပါးအဲ့ဒီ၅ပါးနဲ့၃ပါးနှစ်မျိုးကအဘိဓမ္မာမှာတက်ရိုက်လာတယ်နော်အဘိဓမ္မာမှာတက်ရိုက်လာတဲ့ဒီကြောင့်မို့ဒီနှစ်မျိုးကိုပဲတင်းကျူကြမ်းရင်းမှာပြတခါတခါကျတော့မြတ်စွာဘုရားကဝေဒနာနှစ်မျိုးသာရှိတယ်လို့ဟောတော်မူပြန်တယ်နော်ဝေဒနာနှစ်မျိုးသာရှိတယ်အဲ့ဒီနှစ်မျိုးသာရှိတယ်ဆိုပြန်တော့လည်းပဲနားလည်ရမှာတော့အကုန်လုံးကိုပဲနားလည်ရမှာနော်ဒီခါကျတော့ဥပ္ပခာကိုတခါဘယ်ထည့်ထည့်ထားလဲဒုက္ခထည့်ထည့်ထားနော်ဘာကြောင့်လဲဆိုတော့ကိုဒုက္ခကလည်းပဲငြိမ်းချမ်းတဲ့သဘောရှိတယ်ဥပ္ပခာကလည်းပဲငြိမ်းချမ်းတဲ့သဘောရှိတယ်ဒါကြောင့်မို့ဥပ္ပခာဝေဒနာဟာဒုက္ခဝေဒနာနဲ့အလားတူတယ်နော်ဟိုချွတ်ချွတ်တူတာမျိုးမဟုတ်ဘူးဆင်တူတယ်လို့ဆိုလိုတာပေါ့အဲ့လိုဆင်တူတဲ့အတွက်ကြောင့်မို့ဒုက္ခနဲ့ဥပ္ပခာနှစ်ခုကိုပဲမြတ်စွာဘုရားကဒုက္ခလို့ဟောတော်မူလဲဒုက္ခကိုဒုက္ခလို့ဟောတော်မူဒါကြောင့်မို့လောကမှာဝေဒနာနှစ်မျိုးတည်းသာရှိတယ်ဒုက္ခနဲ့ဒုက္ခလို့မြတ်စွာဘုရားဟောရင်နားလည်ရမှာကတော့ဝေဒနာ၃မျိုးသို့မဟုတ်၅မျိုးပဲနော်ဒါကဝေဒနာနှစ်မျိုးလို့ဟောထားတာတွေ့ရင်ပေါ့တခါတခါကျတော့မြတ်စွာဘုရားကလောကမှာဝေဒနာတစ်မျိုးတည်းပဲရှိတယ်တဲ့နော်တစ်မျိုးတည်းပဲရှိတယ်အဲ့ဒီတစ်မျိုးကတော့ကောင်းတာဟုတ်ကဲ့လား
ဘောဟုဒုက္ခဝေဒနာတစ်မျိုးလည်းပဲရှိတယ်နော်ဒါကဘာလဲဆိုတော့သင်္ခါရဒုက္ခဆိုတဲ့အနေနဲ့ကြည့်မယ်ဆိုရင်လောကမှာရှိရှိသမျှဝေဒနာတွေဟာဒုက္ခဝေဒနာကြီးပဲနော်သင်္ခါရဆိုတာနားလည်လားသင်္ခါရဆိုတာအကြောင်းတရားတို့ရဲ့ပြုပြင်ခြင်းအကြောင်းတရားတို့ကပြုပြင်အတ္တကိုသင်္ခါရလို့ခေါ်တယ်နော်အဲ့တော့အကြောင်းတရားတို့ကပြုပြင်အပ်တယ်လို့ဆိုသည်ဖြင့်သူဟာအဖြစ်ရှိတယ်အပြည့်ရှိတယ်နော်တစုံတစ်ခုသောသူကဖြစ်စေဒီတရားတစ်ခုကဖြစ်စေပြုတ်လုတ်လိုက်တယ်လို့ဆိုရင်အပြုတ်လုတ်ခံရတဲ့ပစ္စည်းဟာပထမဖြစ်လာရအဖြစ်ရှိရင်ဘာရှိမလဲအပြည့်ရှိမယ်အဲ့ဒီလိုအဖြစ်အပြည့်နဲ့အဖြစ်အပြည့်ရဲ့အနှိမ့်ဆက်ခံနေရတာကိုသင်္ခါရဒုက္ခလို့ခေါ်တာနော်ဒါကြောင့်မို့ဒီရိုးရိုးအနေအချင်းကြည့်ရင်ကောင်းတဲ့ဝေဒနာတွေရှိတယ်နော်ကောင်းတာလေးမြင်နေရတယ်ဆိုရင်ဒါချမ်းသာနေတယ်နော်အဲကောင်းတာလေးစားနေရတယ်ကောင်းတာလေးကြားနေရတယ်ဆိုရင်ဒါချမ်းသာလို့ဒါလောကမှာလို့ဆိုရတယ်အဲ့ဒီချမ်းသာလို့ဆိုရတာဒီလိုရင်သင်္ခါရအနေနဲ့ကြည့်လိုက်မယ်ဆိုရင်တော့ဆင်းရဲပဲတဲ့ဒုက္ခပဲဘာကြောင့်လဲအဲ့ဒီချမ်းသာတဲ့ကောင်းတဲ့ခံစားမှုလေးဟာအမြဲမတည်ဘူးနော်သူဖြစ်ပေါ်လာမယ်ဖြစ်ပေါ်လာပြီးရင်ချုပ်ပြောက်သွားမယ်เนาะဒါကြောင့်မို့လောကမှာရှိရှိသမျှဟာအဖြစ်အပျက်ကလွတ်တာရေလို့မရှိဘူးအဲ့လိုအဖြစ်အပျက်ကလွတ်တာမရှိရင်အဲ့ဒါဟာဘာလဲဒုက္ခပဲဆင်းရဲပဲเนาะဒါကြောင့်เนาะအဖြစ်အပျက်ရှိရင်မမြဲဘူးမမြဲရင်ဆင်းရဲတာပဲဒါကြောင့်မို့အဲ့ဒီဤအရာဆိုတော့လောကမှာဝေဒနာတစ်မျိုးတည်းပဲရှိတယ်เนาะဘာလဲဒုက္ခဝေဒနာတစ်မျိုးပဲတဲ့ဒါကြောင့်မို့အာလုံးပေါင်းလိုက်ရင်ဝေဒနာတစ်မျိုး2မျိုး3မျိုး5မျိုးဒါနောင်စာဖတ်တဲ့ခါတို့ဘာလို့မှတွေ့ရင်နားလည်ဖို့ပေါ့နော်အဲ့ဒီဝေဒနာ5မျိုးနားလည်ပြီးတဲ့နောက်စိတ်89တို့မို့အကျယ်121ပါးကိုဝေဒနာ5မျိုးနဲ့ခွဲခြားရလိမ့်မယ်နော်ဘယ်စိတ်ကဒုက္ခဝေဒနာနဲ့ရှင်နေဘယ်စိတ်ကသောမနတဝေဒနာနဲ့ရှင်နေစသဖြင့်ခွဲခြားရလိမ့်မယ်ဟုတ်လားခုဒီဆာရွက်ထဲမှာအကုန်လုံးပေးထားတဲ့အတွက်ကြောင့်မို့တိတ်တော်မှာဟွာလို့ဖို့မလိုတော့ပါဘူးနော်သို့တော့ဒီ chart အပြည့်ဒီအဆက်တွေကိုကြည့်ပြီးတော့လုပ်ကြည့်စမ်းပါတဲ့နော်ဒုက္ခဝေဒနာနဲ့တကွဖြစ်တဲ့စိတ်သို့မဟုတ်ဒုက္ခဝေဒနာနဲ့ရှင်နေစိတ်ဟာဘလောက်ဘယ်နှခုသာရှိတော့တခုတည်းရှိတယ်တဲ့ဘာလို့ဒုက္ခသဟာဂတကာယဝိညာဏနော်ဘယ်စိတ်တော့ဒီဟာပြုတ်လားဟဲ့ဒီမှာကြည့်ရင်ဒီစိတ်ပေါ့နော်အဲဘာလို့ကြက်ချီအနီပေါ့ဟုတ်လားတခါဒုက္ခဝေဒနာနဲ့ရှင်တဲ့စိတ်တခုတည်းပဲရှိတယ်ဘာလို့အဟိစိတ်တဲ့ကကြက်ချီအစိဟုတ်ပြီလားသောမနတဝေဒနာနဲ့ရှင်တာဘယ်လောက်ရှိသလဲတဲ့62ရှိတယ်နော်ဒီဟာမြင်လိုက်ရင်တော့လွဲနေပြီနော်ဒီ chart ကိုကြည့်လိုက်ရင်တော့လွဲနေပြီဘာလို့အနီတွေကုန်လျှောက်ရေယုံမယ်နော်ဒါဖြင့်လောဘမှုသောမနတဘယ်လောက်ရှိသလဲ4ခုရှိတယ်ကာမဝဆရသောဘနသောမနတဘယ်လောက်ရှိလဲ12ခုရှိတယ်နော်ပြီးတော့အဟိတ်တွေပြန်လာခဲ့သောမနတတန်တိရဏရှိတယ်အတိတုပ္ပတ်ရှိတယ်နော်ဒါကဟိုတင်းကြူလာတဲ့တန်းရှိတာမလို့ဟိုရောက်တယောက်ဖြစ်တယ်တန်းတယ်အစင်တန်းရှိခြင်းလည်းရှိပါအစင်တန်းရှိမယ်ဆိုရင်လောဘမှုသောမနတ4သောမနတတန်တိရဏ1ဟမ်အတိတုပ္ပတ်1ကာမစသောမနသောမနတ4 3 4 12နော်တခါမဟကုတ်လောကုတ္တရာပေါ့လိုက်ကြတယ်မဲခုတ်လောကုတ္တရာပထမဆံဘယ်လောက်တော့ဟင်မဟုတ်မဲခုတ်လောကုတ္တရာဆိုရင်အကုန်လုံးသွားမယ်7ပါးနော်မဲခုတ်လောကုတ္တရာပထမဆံ7ပါးဒုတိယဆံ7ပါးတတိယဆံ7ပါးသုတ်သဆံ7ပါးအားလုံးပေါင်းရင်ဘယ်လောက်ဖြစ်သလဲ62ရှိတယ်နော်အဲ့ဒီ62ဟာသောမနတဝေဒနာနဲ့ရှင်တာဟုတ်ကလားဘာမှခက်ပါဘူးဒါစိတ်ပန်းကြည့်ပြီးရင်ပြောနေကြတော့မလို့နော်သောမနတဝေဒနာနဲ့ရှင်တဲ့စိတ်ဘယ်နှခုရှိသလဲ2ခုရှိတယ်2ပါးရှိတယ်ပါတော့ဒေါသမှုတွေးပေါ့သူကသောမနတဝေဒနာနဲ့ရှင်တယ်ကောင်းပြီ
ဥပေက္ခဝေဒနာနဲ့ရှင်တဲ့စိတ်55ပါးရှိတယ်နော်စာရွက်ကြည့်ပြီးတော့ပြောရင်လည်းရတယ်ဟုတ်လားဒီဇယားကွက်ကြည့်ပြီးတော့ပြောရင်လည်းရတယ်ကဲဇယားကွက်ကြည့်ပြီးတော့ပြောလိုက်စမ်းပါလောမှုသောပနတအဲလောဘမှုဥပေက္ခနေပါမောမှုစိတ်2ပါးဥပေက္ခနော်ပြီးတော့ကိုအဟိတ်စိတ်ထဲကဥပေက္ခဘယ်နှခုလို့ဆယ်ဆယ်နှစ်ဆယ်လေးအော်ရှစ်ဆယ်ဆယ်နှစ်ဆယ်သုံးဆယ်လေးဒါပြင်အဟိတ်စိတ်တရားဥပိ္ခာဘယ်လောက်ရှိလဲဆယ်လေးခုဆယ်လေးပါကာမစာသောဘနာဥပိ္ခာ12ပါကဲဒါတွေအကုန်ပေါင်းလိုက်ကြလို့မဟာကုလောကုတ္တရာပင်စမဇံ23ဟုတ်ကလားဘဲကုလောကုတ္တရာပင်စမဇံ23အလုံးပေါင်းလိုက်ရင်ဘယ်လောက်လဲ50ဟော52ဖြစ်နေပြီစာစာထဲမှာ55ဖြစ်ရမှာကိုရိုက်လွဲသွားဟော55ဖြစ်ရမှာနော်ပေါင်း55ဟုတ်ပြီအဲ့ဒါပေါင်းလိုက်ရင်နော်ဒုက္ခတာကုတ်1ဒုက္ခတာကုတ်1သောမနတ62သောမနတ2ဥပိ္ခာ55ပေါင်းလိုက်ရင်ဘယ်လောက်ဖြစ်သွားမလဲ120ပါးဖြစ်သွားမယ်နော်120ပါးဖြစ်သွားဒါပါပဲဝေဒနာအားဖြင့်စိတ်ကိုဝိပါဏဟာဘာမှမခဲရင်းပါဘူးနော်စိတ်ပိုင်းကြည်ပြီးရင်ပြောနေစရာတော့မလိုဘူးဟုတ်လားအလိုလိုတာကိစ္စပြီးတယ်ထပ်ပြီးတော့သတိရအောင်ဆိုတဲ့အနေနဲ့ပြန်ပြောတာဒါကြောင့်မို့ဝေဒနာ3ပါးလို့ခေါ်တာကဘာနည်းတယ်တော့အာရမဏနုဘဝနနိအယဖြစ်၏တဲ့နော်အာရမဏကအာယုအနုဘဝနကခံစားတာနော်အဲ့တော့အာယုကိုခံစားတဲ့နိအဖြစ်ပြောရင်တဲ့ဝေဒနာ3ပါးတဲ့ဣန္ဒြိယဗေဒနိအယအဖြစ်ဣန္ဒြိ22ပါးထဲမှာခေါ်ထားတာနိအဖြစ်ဆိုရင်တော့ကိုဝေဒနာ5ပါးအောက်ကဟာလေးကတော့လင်္ကာလေးနော်စာရွက်ထဲမှာကွက်လက်ကလည်းရှိနေတဲ့လေဒီဆရာတော်ရေးထားတဲ့လင်္ကာထည့်မလို့ဆိုတော့ဆရာတော်လင်္ကာကပါဠိတွေကြီးဖြစ်နေတော့ဘာမှသိမှာမဟုတ်ဘူးနော်ဒါကြောင့်မဗမာလူပြန်ရေးလိုက်တယ်ဒါတော့ပါဠိကတော့ပါတော့ပါသေးတာပဲတစ္စီတုဒုဟမ်ဒါပါတော့ဒုက္ခတာကုတ်တစ်ခုဒုက္ခတာကုတ်တစ်ခုစီဒောနှစ်ခုဟမ်ဒောမနတတာကုတ်နှစ်ခုတောရှု62ဒောမနတက62ဥပိ္ပခာမူ55อยู่เนาะဥပိ္ပခာ55ပါပေါင်းမူ12ပါးဟုတ်ပြီလားဒီလင်္ကာလေးကြက်ထိုင်လာတာမြန်မြန်သိတော့ဗောလေเนาะဒီတဲ့တော့ရှောင်းလို့မရတော့ဟုတ်လားပါဠိကိုလေဒီစောတော်ဖျားလင်္ကာကတော့ဥပင်စေးစေးသောစာတွေဒောတွေဒုတုဣတ်ဘယ်လိုလဲနားလည်ကြလားပါပါเนาะဘာလို့အဲ့ဒါဗမာလင်္ကာအနေနဲ့ရေးထားတာပဲနော်ဒါမှမဟုတ်ခက်တာစသွား gain ဒါကဝေဒနာသင်္ခါဟာတဲ့ဝေဒနာသင်္ခါဟာအလွန်လွယ်ပါတယ်နော်ဝေဒနာ3ပါးသို့မဟုတ်ဝေဒနာ5ပါးအဲ့ဒီဝေဒနာဟောအခုဒါဝေဒနာ5ပါးနဲ့ဝေဘန်တာအကဲ့ပြည့်ဝေဒနာ3ပါးနဲ့ဝေဘန်ကြအောင်ဆိုနော်ဝေဒနာ3ပါးနဲ့ဝေဘန်တယ်ဆိုတော့ကိုဒုက္ခနဲ့သောမနတကိုတပေါင်းနဲ့ပြောမယ်ဒုက္ခနဲ့သောမနတကိုတပေါင်းနဲ့ပြောမယ်နော်အဲ့လိုဆိုရင်ကဲအာဒုက္ခဝေဒနာနဲ့ရှင်တဲ့စိတ်ဘယ်လောက်ရှိတယ်လဲ63နော်ဒုက္ခဝေဒနာနဲ့ရှင်တဲ့စိတ်ဒုက္ခဟုတ်လားဟမ်ဒုက္ခနဲ့ဒေါမနတနဲ့ပေါင်းရမယ်လေ3ပါနော်ဥပိ္ပခာတော့55ပဲ55ပဲဟုတ်ပြီဟုတ်ကလားကဲပြန်ပြောပါအောင်အဲဒုက္ခဝေဒနာနဲ့ရှင်တဲ့စိတ်63ဒုက္ခဝေဒနာနဲ့ရှင်တဲ့စိတ်3ပါးဥပိ္ပခာဝေဒနာနဲ့ရှင်တဲ့စိတ်55ပါးအေးအဲ့လိုလည်းခွဲလို့ရတယ်နော်ဒုက္ခအဲဒီနှစ်မျိုးပဲအဲ3ပါးနီး5ပါးနီးအဲ့ဒါနဲ့ခွဲမယ်ခိုင်ဒါဖြင့်ဝေဒနာသင်္ခါဟပြီးကြဆိုနော်နောက်တစ်ခုကတော့ဗာလဲတော့ခေတုသင်္ခါဟတဲ့နော်ခေတုသင်္ခါဟဟေတုသင်္ဃဟ
ဟိတ်6ပါးရှိတယ်နော်အဲ့ဒီဟိတ်တွေနဲ့စိတ်ကိုတခါဝေဖန်ပြီးတော့ပြအောင်မယ်ဟိတုကိုပဲဗမာလိုဟိတ်လို့ခေါ်လိုက်တယ်နော်ဒါဟိုဗမာစကားမှာဒီကောင်ဟိတ်ဟန်ကြီးတယ်ဆိုတာမဆိုင်ဘူးနော်အဲ့ဒါကတော့မြန်မာစကားဖြစ်အောင်လုပ်ပြီးတော့အဓိပ္ပာယ်တစ်မျိုးနဲ့တုံထားတာနော်ဒီနေရာမှာဟိတ်ဆိုတာဘာလဲတဲ့ဟိတ်ဆိုတာဟိတုပဲဒါပေမဲ့ဟိတုဆိုတာဘာလဲတဲ့နော်ဟိတုဆိုတာဘာလဲဟုတ်ပါတော့နော်လောဘတောမောဟစတွေဟုတ်လားဟိတုပိစယောအာရမဏပိစယောနဲ့တချို့တွေရကြလိမ့်မယ်နော်ကဲအဲ့ဒါသိချင်အောက်ကလင်္ကာလေးကိုဖတ်ကြည့်လိုက်ဗါတဲ့တော့လောဒောမောသုံးနော်အနှင့်သုံးခေါ်ထုံးဟိတ်6ပါးဒါလေဒီဆရာဘုရားကြီးလင်္ကာဒါအားနော်လောဘဒေါသမောဟဟူ၍သုံးပါးအနှင့်သုံးဆိုတော့အနဲ့တွဲလိုက်အောင်နဲ့အလောဘအဒေါသအမောဟသုံးပါနော်ဒါကြောင့်မို့အာလုံဟိတ်ဘယ်နှပါရှိတယ်လဲ6ပါးရှိတယ်လောဘဟိတ်ဒေါသဟိတ်မောဟဟိတ်အလောဘဟိတ်အဒေါသဟိတ်အမောဟဟိတ်နော်ဒီ6ပါးစလုံးကိုဘယ်မှာတွေ့ခဲ့ပြီလဲဒီဟိတ်6ပါးကိုဘယ်မှာတွေ့ခဲ့ပြီလဲစေတသိက်ပိုင်းမှာမတွေ့ခဲ့ဘူးလားစေတသိက်52ပါးရမှာဓာရီကုံပါပြီးလားမဟုတ်လားဟမ်ပြန်ရှာပြန်ရှာနော်အကုသိုလ်စေတသိက်ထဲမှာလောဘရဲ့ဒေါသရဲ့မောဟရဲ့မတွေ့ဘူးလားတွေ့တယ်နော်တောပနစေတသိက်ထဲမှာအာလောဘရဲ့အာဒေါသရဲ့အာမောဟရဲ့တွေ့ပြီးသားမဟုတ်လားအဲဒါပြင်ဟိတ်6ပါးဆိုတာအဆန်းဟုတ်သေးရဲ့လားဟုတ်ပါဘူးနော်ကိုတည်ပြီးသားပဲဟုတ်ကလားကိုနဲ့ယဉ်နေပြီးသားတွေ့ဘူးပြီးသားနာမည်တစ်မျိုးဖြစ်နေတော့သူတို့ပေါင်းစုပြီးတော့သူတို့ကိုခေါ်ထားတယ်နော်နာမည်တစ်မျိုးနဲ့ခေါ်ထားတော့ကိုမတွေ့သေးသလိုထင်သွားတယ်ဟုတ်လားတော့စိတ်ထဲမှာယူနေဟင်စိတ်ကစိတ်ထဲမှာယူနေတယ်ငါ့မို့အကုသိုလ်စိတ်တိတ်ထဲကယူရမှာအဲပြီးတော့မှ तू ကရှင်လိုက်မယ် तू နဲ့ဘာလို့ဆိုတော့စိတ်နဲ့စိတ်တိတ်နဲ့ကတခြားစီနဲ့တခြားစီကိုသူတို့ကနားလဲရမှာနော်အခုကစိတ်တိတ်ထင်ကောက်တာနော်အဲ့တော့လောဘစိတ်တိတ်ဒေါသစိတ်တိတ်မောဟစိတ်တိတ်အလောဘစိတ်တိတ်အဒေါသစိတ်တိတ်အမောဟစိတ်တိတ်ဒီ6ပါးကိုပဲဟိတ်လို့ခေါ်တယ်တဲ့နော်ဘာလဲတဲ့ဟိတ်ဆိုတာရေတောက်မြင့်နှဲကျေးဇူးကျွယ်ကြီးကျယ်ကြောင်းရင်းများနော်ရေတောက်မြင့်လို့ပဲတဲ့နော်အတူတူကဖြစ်တဲ့တရားတွေအပေါ်မှာကျေးဇူးများတဲ့အကြောင်းတရားမျိုးကိုဟိတ်လို့ခေါ်တာဟိတ်ဆိုတာရှင်းရှင်းပြောရင်အကြောင်းလို့ခေါ်ရတယ်နော်အကြောင်းကိုဟိတ်လို့ခေါ်တယ်ဒီအကြောင်းဆိုတာဒီနေရာမှာဘာလဲတဲ့ရည်တော့မြင့်များတစ်ပင်ကိုကျေးဇူးများတယ်လို့ရှင်ဘက်တရားတွေကိုအပေါ်မှာကျေးဇူးများတဲ့သဘောတရားကိုဟိတ်လို့ခေါ်တာနော်လောဘရှိတဲ့ခါမှာလောဘနဲ့ရှင်တဲ့အတွက်ကြောင့်မို့ဒီစိတ်ဟာစီပင်ထွန်းကားတယ်ပေါ့လေနော်အဲ့ဒီအိဗယ်မျိုးရည်တော့ဒီကျန်းကန်နေမှာရည်တော့မြင့်တဲ့ဥပမာပေးတယ်တစ်ပင်ရဲ့အမြင့်နဲ့ဥပမာပေးတယ်အဲ့တော့အဲ့ဒီဟိတ်6ပါးမှာအကောင်း3ပါးနော်အဆိုး3ပါးဆိုကြပါစို့အကောင်းနဲ့ဟိုအလဲအလတ်3ပါးအဆိုး3ပါးနော်လောဘဒေါသမောဟကအကုသိုလ်ဟိတ်ဟုတ်တယ်မဟုတ်လားအာလောဘအာဒေါသအာမောဟဟာကပါလေကုသိုလ်ဟိတ်ပြီးတော့ဝိပဟိတ်ကရိယာဟိတ်ပေါ့လေနော်ဝိပမှာလည်းရှိတယ်ကရိယာမှာလည်းရှိတယ်ဟုတ်လားအဲဟိတ်6ပါးအဲ့ဒီဟိတ်6ပါးတိပြီးတဲ့နော်ဟိတ်6ပါးနဲ့စိတ်89သို့မဟုတ်121ပါးကိုနော်ဒီခါကျတော့89နဲ့ပဲသွားတော့နော်စိတ်89ပါးကိုဝီပန်ကြရအောင်မင်းအဲ့တော့လောဘဟိတ်နဲ့ရှင်တဲ့စိတ်နော်ဒေါသဟိတ်နဲ့ရှင်တဲ့စိတ်မောဟဟိတ်နဲ့ရှင်တဲ့စိတ်အလောဘအဒေါသအမောဟဟိတ်နဲ့ရှင်တဲ့စိတ်ဘယ်လောက်ရှိသလဲနော်အဲ့ဒါလေဒီဆရာတော်ဘုရားကြီးကပါရေးထားလဲဆိုတော့စိတ်နှင့်စေရှင်ကြည်လည်လျင်ဟိတ်မြင်မခက်သေးနော်မင်းတို့စိတ်ရှင်စေတသိက်ရှင်နားလည်ရင်ဟိတ်ရှင်တာဘာမှမခက်တော့ဘူးပြောနေကြတော့မလိုပြန်ဘူးဒီလိုဆိုဘယ်နဲ့တော့နော်တံပြောကနီးလို့သင်္ခါနီးတယ်ဟုတ်လားစေတသိက်ပိုင်းစိတ်နဲ့စေတသိက်နဲ့ရှင်တာအဲ့ဒါရှင်တာနားလည်ရင်တဲ့နော်ဟိတ်မြင်မခက်သေးတဲ့အထူးဖြစ်တော့တံပြောကနီးကြည့်ရင်ဒါဘာမှမခက်တော့ဘူးနော်ဟာမီတံပြောကနှိမမမှတ်မိရင်ဟိုအကွက်ပြန်ကြည့်နော်ကဲ
check လုပ်လဲဆမ်းပါလောဘတဲ့အကင်ကြည့်လဲဆမ်းလောဘနဲ့ရှင်တာစိတ်ဘလောက်ရှိသလဲလောဘဟိတ်နဲ့ရှင်တာလောဘတော့မဟုတ်လောဘစိတ်တသိမ့်နဲ့ရှင်တာစိတ်ဘလောက်ရှိလဲတွေ့လားလောဘအဲလောမှုစိတ်ရှင်းပါပဲမဟုတ်လားဟမ်အဲကဲဒေါသနဲ့ရှင်တာဒေါသဟိတ်နဲ့ရှင်တာဒေါသမှုစိတ်နှစ်ပါးဟုတ်ပြီလားမောဟဟိတ်နဲ့ရှင်တာအကုသိုလ်စိတ်32ပါးဟုတ်ပြီမလား तू ကလွယ်ပါတယ်နော်ပြန်ပြောစမ်းလောဘဟိတ်နဲ့ရှင်တာလောဘမှုစိတ်ရှင်းပါဒေါသဟိတ်နဲ့ရှင်တာဒေါသမှုစိတ်နှစ်ပါးမောဟဟိတ်နဲ့ရှင်တာအကုသိုလ်စိတ်32ပါးကောင်းပြီအာလောဘတဲ့အလောဘဆိုတာကဟိုတောပနတာဓာရဏ19ဆိုတဲ့မှာဟိုအတွင်းဝင်သွားပြီနော်ကဲစိတ်စိတ်ဘယ်လောက်နဲ့ရှင်လဲတောပနတာဓာရဏဘယ်လောက်နဲ့ရှင်လို့59မဟုတ်လားဟင်59ဒါဖြင့်အလောဘစိတ်တိတ်ဟာစိတ်ဘယ်လောက်နဲ့ရှင်တယ်လဲစိတ်59နဲ့ရှင်တယ်တောပနစိတ်59နဲ့ရှင်နော်အာဒေါသလည်းပဲအတူတူပဲအဲ့ထက်ပါသွားတယ်တောပနတာဓာရဏထဲမှာပါသွားတယ်ဒါကြောင့်မို့အဒေါသစိတ်တိတ်ဟာလည်းပဲစိတ်59နဲ့ရှင်နေဒါမခင်းတော့နော်အမောဟဆိုတာဘာလို့ပင်ရှင်တိဆိုတာအတူတူပေါ့ဟိုနောက်ဆုံးဟာအဲ့ဒီအမောဟကစိတ်ဘယ်လောက်နဲ့ရှင်လဲ49နဲ့ရှင်နေနော်49နဲ့ရှင်ဒါပါပဲဟုတ်တယ်မလားဒါမလို့ပြန်ပြီးတော့ချတ်နဲ့သေချာပြန်ပြီးခြင်ကြည့်ကြအောင်ဆိုနော်ခြင်ဒီချတ်ကြည့်လိုက်ဆန်းလောဘနဲ့ရှင်နေစေဆိုပဲဟာလဲလောမှုစိတ်ရှိပါနော်ဒေါသနဲ့ရှင်တာဒေါသမှုစိတ်နှစ်ပါးမောဟနဲ့ရှင်တာအကုသိုလ်စိတ်32ပါးဟုတ်ကဲ့အာလောဘနဲ့ရှင်တာဒေါသနာစိတ်59ပါးဒါကြောင့်မို့ဒီကာမသတောဘနာအစပြီးတော့ဟိုပဲအကုန်နော်လောကဓာတ်စိတ်ကို10ပါးလို့ယူမယ်အာဒေါသနဲ့ရှင်တာအတူတူပဲနော်ဒီအစပြီးတော့ဟိုဘက်ကိုအကုန်အာမောဟကြတော့ဒီအရင်းနဲ့ရှင်နိုင်ဦးမလားကညာနာဝိပုတ်မဟုတ်လားနော်အဲ့တော့ညာနာဝိပုတ်ဆိုရင်အာမောဟမရှင်ဘူးညာနာတန်ပြုတ်တန်ရှင်တယ်ဒါကြောင့်မို့ဘယ်လောက်ဘယ်လောက်နှုတ်သွားမလဲဒီက6ခုဒီက6ခု12ခုနှုတ်တော့နော်59တွေက12နှုတ်ကျင်းမှာ49ရတယ်မလားအဲအဲ့49ဒါကြောင့်မို့ရူပဝဆရစိတ်တွေဒီညာနာတန်ပြုတ်စိတ်တွေနော်အရူပသစိတ်တွေသည်ဉာဏတံပြုစိတ်တွေလောကုတ္တရာစိတ်သည်ဉာဏတံပြုစိတ်ကောင်းပြီအဲ့တော့နောက်တစ်ခါကျတော့ဘယ်လိုပြန်ပြီးတော့လှည့်ရမလဲဆိုတော့နော်ဟိတ်တစ်ပါးနဲ့ရှင်တဲ့စိတ်နော်ဟိတ်နှစ်ပါးနဲ့ရှင်တဲ့စိတ်ဟိတ်သုံးပါးနဲ့ရှင်တဲ့စိတ်နော်အကွေးများရှိသေးရင်ဟိတ်လေးကဟိတ်ငါးပါးဟိတ်၆ပါးနဲ့ရှင်တဲ့စိတ်ဟုတ်လားရှာကြည့်ကြရအောင်ဟမ်ကဲဒီမှာကြည့်လားဆန်ကိုဒီစိတ်တွေမှာဘာဟိတ်ရှင်လဲလောဘဟိတ်နဲ့လောဘဟိတ်တစ်ခုနဲ့ရှင်လားအာလောဘနဲ့မောဟနှစ်ခုရှင်တယ်လောမှုရှင်ရှိကွနော်ဒေါသမှုစိတ်နှစ်ခုမှာဒေါသနဲ့မောဟနှစ်ခုရှင်တယ်မောမှုစိတ်မှာမောဟတစ်ခုတည်းသာရှင်တယ်ဒါပြင်ဟိတ်တစ်ပါးတည်းနဲ့သာရှင်တဲ့စိတ်ဆိုရင်ဟုတ်မောမှုတွေးရမယ်နော်ဒီလောမှုစိတ်10ပါးနဲ့ဒေါသမှုစိတ်2ပါးကဟိတ်ဘယ်နှပါးနဲ့ရှင်လဲ2ပါးနဲ့ရှင်တယ်ဒါမှတ်ထားနော်ကောင်းပြီဒါကြောင့်မို့ဒါကဟိတ်2ပါးနဲ့ရှင်တဲ့စိတ်မောမှုတွေးဟိတ်2ပါးနဲ့ရှင်တဲ့စိတ်ကလောမှုစိတ်10ခုနဲ့ဒေါသမှုတွေးဟုတ်ပြီနော်အဲနောက်လာတဲ့18ပါး तू ကတော့တုံ့ပြန်ရတယ်ဟုတ်လို့မလားဟိတ်နဲ့မရှင်ဘူးနော်ဟိတ်2ပါးတဲ့မည်သည့်ဟိတ်နှင့်မှမရှင်ဘယ်ဟိတ်နှင့်မှသူမရှင်ဘူးဒါမြင်သူကတုံညာဟိတ်ပေါ့ကောင်းပြီကာမဝဆရကုသိုလ်စိတ်ဘယ်လောက်ရှိသလဲ10ပါးရှိတယ်နော်ပထမစိတ်ဒုတိယစိတ်ဟိတ်ဘယ်လောက်နဲ့ရှင်းတယ်လဲအာလောဘဟိတ်အာဒေါသဟိတ်အာမောဟဟိတ်သုံးခုနဲ့မရှင်ဘူးလားနော်အာလောဘအာဒေါသအာမောဟသုံးခုနဲ့ရှင်နောက်တတိယနဲ့စတုထာစိတ်ကြတော့ကိုဘာနဲ့ရှင်မလဲ
အလောဘအဒေါသနဲ့သာရှင်မယ်အမောဟနဲ့မရှင်ဘူးဟုတ်ပြီလားတခါဥပ္ပခာ၄ခုတည်းကပထမနှစ်ခုကအလောဘအဒေါသအမောဟနဲ့ရှင်မယ်နောက်နှစ်ခုနော်ကအလောဘအဒေါသနဲ့သာရှင်မယ်ဟုတ်တယ်မလားဒါဖြစ်ရင်ဒီမဟာကမ္မသကုသိုလ်ရှင်ပါတဲ့မှာပထမစိတ်နှစ်ခုကဟိတ်၃ပါးနဲ့ရှင်နောက်နှစ်ခုကဟိတ်နှစ်ပါးနဲ့ရှင်တယ်နောက်နှစ်ခုကဟိတ်သုံးပါးနဲ့ရှင်တယ်နောက်နှစ်ခုကဟိတ်နှစ်ပါးနဲ့ရှင်တယ်ထို့တူပဲကာမသကုသိုလ်ကတခါပြန်လုပ်လိုက်ကြပါဦးကာမသကုသိုလ်စိတ်ရှင်းထားတဲ့မှာတင့်နှစ်ဟိတ်ဘယ်နှစ်ပါးနဲ့ရှင်နော်3ပါး3 4 2ပါး5 6 3ပါး3 4 2ပါးကာမသကုသိုလ်စိတ်ရှင်းပါအဲကာမသဝိပဿစိတ်ရှင်းပါတင့်နှစ်3ပါ3 4 2ပါ5 6 9 8 2ပါထို့တူပဲကာမသကရိယာစိတ်တင်းနှစ်3ပါ3 4 2ပါ5 6 3ပါ9 8 2ပါဒါဖြစ်ရင်ဒီကာမသသောမနစိတ်24ခုထဲမှာဟိတ်3ပါးနဲ့ရှင်တဲ့စိတ်ဘယ်လောက်ရှိလဲ12ပါနော်တင်းနှစ်တင်းနှစ်တင်းနှစ်ပေါ့ဟုတ်လားဟိတ်နှစ်ပါးနဲ့ရှင်တဲ့စိတ်12ပါးပဲပါလေ3 4နော်3 4နဲ့ခွန်8ပေါ့ဟုတ်လားအေးကောင်းပြီအဲ့တော့အကုသိုလ်စိတ်ထဲမှာဟိတ်နှစ်ပါးနဲ့ရှင်တဲ့စိတ်ဘယ်လောက်ရှိခဲ့တော့10ပါးရှိခဲ့10ပါးရင်ကမ္မသသောမနစိတ်ထဲက12ပါးရပေါင်းလိုက်ရင်22ပါးဒါဖြင့်ဟိတ်နှစ်ပါးနဲ့ရှင်တဲ့စိတ်22ပါးရှိတယ်လို့ဖြေရလိမ့်မယ်နော်အဲ့တော့တချို့ကလောဘဒေါသနဲ့ရှင်တယ်တချို့ကအလောဘအဒေါသနဲ့ရှင်တယ်ဟုတ်တယ်မလားဒေါသဟိတ်နှစ်ပါးတော့နှစ်ပါးပဲနော်ဒါကြောင့်မို့ဟိတ်နှစ်ပါးနဲ့ရှင်တဲ့စိတ်ထုတ်လိုက်ဆက်ပါလို့ဆိုရင်ဘယ်လောက်ရမလဲ22ပါးရမယ်နော်ဟိတ်တစ်ပါးနဲ့ရှင်တဲ့စိတ်နှစ်ပါးရဟိတ်တစ်ခုနဲ့မှမရှင်တဲ့စိတ်18ခုရကောင်းပြီဒါဖြင့်ဟိတ်သုံးပါးနဲ့ရှင်တဲ့စိတ်တွေရွေးကြသို့ကမ္မသသောမနာထဲမှာဟိတ်သုံးပါးနဲ့ရှင်တာဘယ်လောက်ရှိတော့12ခုရှိတယ်12ပါးရှိတယ်နော်ဒီမဟာဂုဏ်နဲ့လောကုတ္တရာမှာတော့2ပါးလို့3ပါးလို့စဉ်းစားနေကြလို့သေးလားဟမ်2ပါးများဖြစ်လို့မလား3ပါးများဖြစ်လို့မလားစဉ်းစားမနေနဲ့3ပါးအေကံပဲဟုတ်တယ်မလားတိဟိတ်စိတ်တယ်ဟုတ်ကလားအေးဒါတော့ကိုအဲ့တော့ကိုမဟာဂုဏ်လောကုတ္တရာကိုဟိုဆိုမဟာဂုဏ်ကနေ့ဆက်ကုန်လောကုတ္တရာရှိလို့တက်တော့35ရတယ်နော်အဲ့တော့မဂ္ဂလောကုတ္တရာ35ကဟိတ်3ပါးနဲ့ရှင်တယ်။တခါကာမသသောပနာတွေကဉာဏတန်ပြုစိတ်12ပါးကဟိတ်3ပါးနဲ့ရှင်တယ်။ဒါကြောင့်မို့ဟိတ်3ပါးနဲ့ရှင်တဲ့စိတ်အလုံးပေါင်းလိုက်ရင်ဘယ်လောက်ရမလဲ။35ရယ်72ရယ်49ရမယ်။နော်။35ရယ်72ရယ်49ရမယ်။အဲ့ဒီ49ပါးကဘာလို့ဟိတ်3ပါးနဲ့ရှင်တယ်။ပါဟိတ်တယ်ရောအာလောဘအာဒေါသအမောဟဟုတ်ပြီလားကဲပြန်ပြီးတော့အာလုံးတွက်လိုက်ကြအောင်ဆိုဟိတ်တစ်ပါးနဲ့ရှင်တဲ့စိတ်နှစ်ပါးရှိပါလေမောမှုတွေးပါဟိတ်လေမောဟဟိတ်ဟိတ်နှစ်ပါးနဲ့ရှင်တဲ့စိတ်20ဟမ်အာလောဘ22ပါးမလား22ပါးရှိတယ်လောမှုစိတ်10ပါးနော်ပြီးတော့ကာမောသသောမနာတဲ့ကညာနာဝိပယုတ်12ပါးလောမှုစိတ်10ပါးဒီပါဟိတ်နဲ့ရှင်လဲလောဘမောဟနဲ့ရှင်တယ်ဒေါသမှုစိတ်2ပါးဒီဒေါသမောဟနဲ့ရှင်တယ်ကာမောသစိတ်ထဲကညာနာတံပြုတ်စိတ်12ပါးဒီအလောဘအဒေါသနဲ့ရှင်တယ်ဟုတ်ပြီလားအဲ့လိုပါသိသွားရမယ်နော်ဟိတ်2ပါးဆိုလည်းသိရမယ်ဘာဟိတ်ဆိုလည်းသိရမယ်ဟိတ်3ပါးနဲ့ရှင်တဲ့စိတ်အဲ့တော့အကုသရမှာဟိတ်သုံးပါးနဲ့ရှင်တာမရှိဘူး။နော်။လောဘရောဒေါသရောမောဟရောရှင်တာမရှိဘူး။ဘာကြောင့်လောဘနဲ့ဒေါသကသူကကြံနေတော့ခဏမှမဖြစ်နိုင်ပါဘူး။လောဘနဲ့ရှင်ဒေါသနဲ့မရှိဘူးပေါ့လေနော်။ဒါကြောင့်မို့ဒီအကုသဟိတ်ထက်ကသုံးပါးလုံးဆိုတာမရှိဘူးပေါ့နော်။သုံးပါးလုံးနဲ့ရှင်တဲ့စိတ်ရလို့မရှိဘူး။အဲကောင်းတဲ့ဟိတ်ပဲကြတော့ကောင်းတဲ့ဟိတ်သုံးဖို့ neutral ဟိတ်ကြတော့ရှိတယ်နော်။အဲဟိတ်သုံးပါးနဲ့ရှင်တဲ့စိတ်ဘယ်လောက်ရှိတော့49ပါးရှိတယ်နော်။ဘာတွေလဲကမ္မသသောမနာရေကညာနာတံပြု12ပါးပြီးတော့မဟာကုလောကုတ္တရာစိတ်35ပါးအလုံးပေါင်း
Lazy Colomba, Turuga, hate Dumban, as in the D. He say, hate Dumas Raba, hate it all. A loba, hate, a doda, hate, a moha, hate. Oh, Damus, so ye, Dora. Now, say, say, the day, Shina, Jay, hate, and me, Makeba, wood, huh? Come in, hey, leave on us in the same machine, Mamma. Dara, waging them, no? Hey, Namaneo, Majiu, hey, Shabaneo, Majiu, Dabin, Panada, Sile, hey, the van, as he may, no? Hey, Naban, as he may, hey, Duman, as he may. Oh, Villa. Hello, Eddie Harry, D. Yago, my Oga Harry, see, Eddie Oga Harry, Bonnet, and Yard, no? Hey, the van is a dick, dick, my dick, dick, with Shah, Villa, Bale. Mom would need. I mean, hey, the banner, sing as they are. Mom would nibble. Hey, the banner, sing as they. So, yeah, nip and a good hero, nip don't go to ya. No? Long muse, she, don't muse, nip, pirogo, whoever got. Come outside, Tobana, Yana, with you, send a bar. How be? Hey, don't banner, sing as they. I don't go see. No? Come outside, Tobana, Yana, damn you say, send a bar. Nago say, Nasakona bar, logo dress, eh? Shiba, damnable. Hogger. Tonya, hey, nothing, hey, no, I'm machine, I say. The session bar. Eh, yeah, Belube, Mimi, Belube, Sinda, Sinda, Boyama, Hola, Loba Nation, I say, no, Dota Nation, I say, Mohan Nation, I say, Aloba Nation, I say, Adota Nation, I say, Amohan Nation, I say, Diluzu, and Leve, Tia. Tomo, hey, the Vanation, I say, hey, the Vanation, I say, hey, Duma Nation, I say. The cinema machine is a not illuminated. The car, no muse the haven of banish in the lay. Dot muse the haven of banish in the lay. Mom muse the haven of banish in the lay. Hey, say the haven of banish in the lay. Yakamasa, Domla, Yana, Dambu, Santa Bar. Haven of banish in the lay, Saturday. Eddie Luleveda, Nalayam. No, Eddie Rock. Belubes let me, me. I mean, I hate mean Bobby Ball. No. He do think a hard, and he do think a hollow call. Dalem Macadio, no? Tajam of your hour. Hala, now got a jib with these. Now got a jin, she thought, wow, okay. Huh? Within a pony logama associated. Didn't you, Machi, and then Yawas, a woman look good? Yawas, right? Didn't you, don't you, Ranyama? Satyan Rupian Biro Siasi Tara. And I think you may jail and Yawa so woman loaded. A sort of move all a dingy majidol and so dado. Think you jail and Yawa so woman loaded. On a jail if you go to one of two. Eh? Timala, station salutation, majid, have a Haitian, I'm a little. Huh? Station salutation, jail and a Haitian, Yobo Domolo, hola, Bahania Haitian, don't be dry. No? Anyway, Tajamo, Bali Lubio, yeah. The machine as a go a haste. No, hate the coolness in a sego ego haste. No, hate the coolness in a sego, do we haste? Hate the goodness in a sego, de haste. Edit the tolling. No, Palima egasra di, duisura, ne, tisura, to. Adamo, ego haste, do we haste, de haste, edit the tolling. No, no, hm? Haste. Now, Kajaro, Bombain Lubalu Yawin, but he then he can look at all. The Tato Harigue, do hate that door. Do hate that door, do hate that door, look at it, she did. No, do hate Bogu, do hate Bogu, Saturday call. And I got to look pretty than in Niruga, not this, I think I got to live. To look pretty than in Niruga, hate Nabareda, she nest, Saint Abridan in Nigay, Eddie Bogu, do hate Bogu, look at. Hey, don't mind it. She nest, Saint Abridan in Nigay, do hate Bogu, look at. Do a bogus when two Britain in Nigger, I hate Nabane that nigger. Do a bogus when Britain in Nirunga, they don't want a nigger. Rajamo, Eddie called what in Nali on Guria, the Bali, don't really well and the on Lota. No, eager hate, hate, eager hate, dee hate, dee hate. And Daga, he do think a hard, he do think a letter Macabo, hola. Now then, how to go about? Kaysa ding a heart. Kaysa ding a heart. Kaysa, so la.
ဒါတော့ဗမာစကားဖြစ်နေပြီဒီပါဠိစကားဟာနော်ကိစ္စအားဖြင့်စိတ်တွေကိုဝေဖန်မယ်နော်ကိစ္စအားဖြင့်စိတ်တွေကိုခွဲခြားမယ်ကိစ္စဆိုတော့ function ပေါ့နော် function လို့သူခေါ်တယ်အဲအင်္ဂလိပ်လိုပြန်တယ်အဲ့တော့လူတွေမှာလည်းပဲသူလူတွေအလိုက်လုပ်ငန်းရှိတယ်လို့ပေါ့နော်စိတ်တွေမှာလည်းပဲလုပ်ငန်းရှိတယ်လို့ဆိုရတယ်ဟာဒီလူဟာဆိုတော့စီလုပ်ငန်းရှိတယ်เนาะအင်ဂျင်နီယာလုပ်ငန်းရှိတယ်ဘာလုပ်ငန်းရှိတယ်ပေါ့ဟုတ်လားသူလုပ်ငန်းလုပ်တယ်เนาะအဲ့ဒီလုပ်ငန်းကိုပါဠိလိုဘာလို့ခေါ်လဲကိစ္စလို့ခေါ်တယ်ပြုတ်ွယ်ရာပြုတ်ပြုတ်စရာအမှုကိုကိစ္စလို့ခေါ်တာเนาะလုတ်စရာအလုတ်ပေါ်လေးပုံမှန်လို့ရှင်းရှင်းပြောအဲ့တော့လုတ်စရာအလုတ်ကိုကိစ္စလို့ခေါ်အဲစိတ်တွေမှာလည်းပဲတဲ့ထူးထူးကိစ္စတွေရှိတယ်เนาะအဲ့တော့လူလောကမှာလူတယောက်တည်းကကိစ္စနှစ်ခုဆောင်ရွက်တာရှိတယ်သုံးခုဆောင်ရွက်တာရှိတယ်နော်ရှိတယ်လို့ပဲခုစိတ်တွေမှာလည်းပဲစိတ်တစ်ခုတည်းကတကိစ္စဆောင်ရွက်တာရှိလိမ့်မယ်နှစ်ကိစ္စဆောင်ရွက်တာစသဖြင့်ရှိလိမ့်မယ်နော်လူဟာဆိုတော့ကြောင်းလာတက်တဲ့အချိန်မှာကြောင်းသားပေါ့ဟုတ်လားကြောင်းသားကိစ္စသူဆောင်ရွက်မှာပေါ့အိမ်ပြန်သွားတော့ဒါကဒါအိမ်ရဲ့ဟိုပါပေါ့လေဟုတ်လားဦးစီဦးဆောင်နေနဲ့အဲသူဒီကိစ္စဆောင်ရွက်အလုပ်ကြတော့အလုပ်လိုက်ပေါ့နော်ကိုယ်ဆရာဖြစ်နေဆရာအလုပ်ဆရာအလုပ်ကိုဆောင်ရွက်မယ်အဲ့ဒီလိုမိမိဆောင်ရွက်တာပေါ်မှာမူတည်ပြီးတော့ကိစ္စပြုတာဖြစ်တဲ့တဲ့ကြောင့်မို့တခါတလေပုဂ္ဂိုလ်တယောက်တည်းကနှစ်ကိစ္စဆောင်ရွက်တာသုံးကိစ္စဆောင်ရွက်တာရှိတယ်လို့ပဲစိတ်တစ်ခုကနှစ်ကိစ္စသုံးကိစ္စစသည်ဆောင်ရွက်တာလည်းရှိလိမ့်မယ်နော်အဲ့ဒီကိစ္စပေါင်းကျမ်းဂန်မှာဆိုထားတာဘယ်လောက်ရှိသလဲဆိုရင်14ပါးရှိတယ်နော်စိတ်ကတော့89ပါးရှိတယ်သို့တော့ကိစ္စကတော့ဘယ်လောက်သာရှိလဲ14ပါးသာရှိတယ်အဲ့ဒီ14ပါးတစ်ခုစီ AACC ပြောပါနော်ပြီးသလောက်ပေါ့ပထမကိစ္စကဘာလဲဟိုအောက်မှာကြည့်လိုက်ကိစ္စ14ပါးမှာ1ပဋိသန္ဓေကိစ္စနော်ပါဠိလိုပဋိသန္ဓေနော်ဗမာကျတော့ဘာလဲပဋိသန္ဓေလို့ခေါ်တယ်နော်ပဋိသန္ဓေကိစ္စဟိုဗမာလူရှာပေါ့ဗျာပြောတော့ပဋိဒိဋ္ဌိလို့ခေါ်တာဟုတ်လားလူတွေကတော့ပဋိဒိဋ္ဌိလို့အတန်ထွက်တာပဲเนาะဟုတ်တူတူပဲပေါ့စိတ်မွတ်အဲတူတူပဲဟိုဗမာလေဘုန်းကြီးကတော့ပဋိသန္ဓေလို့အဲ့လိုထွက်တယ်เนาะဒီဘုန်းကြီးကတော့ပါဠိကိုပါဠိအတိုင်းအရှိတိုင်းထွက်တာဟုတ်လားဟိုဗမာကျတော့ဗမာတွေကခပ်ပေါ့ပေါ့ထွက်သွားတာเนาะအဲ့လိုခပ်ပေါ့ပေါ့နားထောင်နေကြဖြစ်ထွက်နေကြဖြစ်တော့လဲအဲ့လိုခပ်ပေါ့ပေါ့ထွက်မှာဗမာပြည်သားတို့စိတ်ကချင်းသွားဟုတ်ဘူးလားနော်ဒီဆိုတော့ finance minister ကိုဘယ်လိုခေါ်လဲဘန္ဒာကြီးမလားဒါခိလူကြီးခေါ်တာနော်တော်တော်ရှေးကြတဲ့ဗမာတွေကဘယ်လိုခေါ်လဲဗဒာကြီးဝန်ကြီးနော်ဘန္ဒာကြီးဝန်ကြီးလို့မခေါ်ဘူးသူကဗဒာကြီးမှန်တော့ဟိုဘန္ဒာကမှန်တာပေါ့ဒါမှမဟုတ်ရှေးတုန်းကဘရင်နေလက်ထက်တုန်းကလည်းကအဲ့လိုခေါ်လာခဲ့လားနော်ဒါကြောင့်မို့ဟို BBC ကဥတင်မောင်ကြီးတင်တယ်သူအတန်းနဲ့တော့ဗရာယေဝန်ကြီးဆိုတဲ့အတုံးနဲ့တုံးနဲ့သူကစကိုင်းသားအောင်အဲ့တော့ဟိုခီးသုံးနန်းသုံးကြတော့သူကနည်းနည်းတမျိုးဖြစ်သွားတာဒါကြောင့်မို့ဒီမှာပဋိသန္ဓေကိစ္စနော်ပဋိသန္ဓေဆိုတာဘာလဲတဲ့နော်ဆက်ဆက်တာကိုပဋိသန္ဓေခေါ်တယ်အင်္ဂလိပ်လိုပြန်တော့ relinking လို့ပြန်တယ်ပဋိက re ပဲနော်ပဋိစာတဖန်ဆွဲအဓိပ္ပာယ်ရှိတယ်တန်တိကဆက်တယ်တဖန်ဆက်ပေးတယ်ဒါကြောင့်မို့အင်္ဂလိပ်လိုပြန်တဲ့အခါမှာ relinking လို့ပြန်တယ်နော်ပဋိတန်တီဆိုတာကဘဝတစ်ခုမှာပထမဆုံးအခိုက်အတန့်ကိုပဋိတန်တီခေါ်တာဟုတ်လားအဲ့ဒီပဋိတန်တီမရှိလိုက်ရင်ဘဝအဆက်ပြတ်သွားမှာမဟုတ်ဘူးလားနော်အဲ့တော့ဘဝအဆက်မပြတ်ရအောင်နောက်ထပ်ပဋိတန်တီဖြစ်ပေးတယ်အဲ့ဒီလိုပဲဘဝတစ်ခုတစ်ခုတစ်ခုကိုအဆက်မပြတ်အောင်ပဋိသင်္ဍေကဆက်ပြီးသွားတယ်။ဒါကြောင့်မို့အဲ့ဒီအခိုက်အတန့်မှာဖြစ်တဲ့စိတ်ကိုပဋိသင်္ဍေစိတ်လို့ခေါ်တယ်။သူ့ရဲ့ function ကဘာလဲ?ဘဝဟောင်းတဲ့ဘဝတစ်ဆက်ပြီးတဲ့ကိစ္စ။အဲ့ဒါကိုပဋိသင်္ဍေပဋိသင်္ဍေကိစ္စလို့ခေါ်တယ်။အဲအဲ့တော့ပဋိသင်္ဍေဆိုတာဒီနေရာမှာဟိုတကယ်အမိဝမ်းထဲမှာဟိုဟာပြုတဲ့ conception ကိုဆိုလို့တယ်နော်။အမိဝမ်းကထွက်တဲ့မွေးလာတာကိုဆိုလိုတာမဟုတ်ဘူးဒီလူတ attva တို့တရိษံတို့အနေနဲ့ပြောမယ်ဆိုရင်အဲ့တော့ဘဝတစ်ခုမှာပထမဆုံးဖြစ်တဲ့စိတ်သည်ပဋိသန္ဓေစိတ်အ
အဲ့ဒီပဋိသင်္ခါစိတ်ရဲ့ function ကပါလေဆက်ဆက်ပြီးတဲ့ function ရှိတယ်။သူသာမရှိဘူးဆိုရင်ဘဝပြတ်သွားမှာနော်။ဒါကြောင့်မို့သူ့ကိုဘာလို့ခေါ်လဲ။ပဋိသင်္ခါစိတ်သို့မဟုတ်သူ့ရဲ့ function ကိုပဋိသင်္ခါကိစ္စ။နောက်ဒုတိယနံပါတ်2ကပါတဲ့တော့ဘဝင်တဲ့နော်။ပါဠိလိုတော့ဘဝင်ခဘဝင်ဆိုတာသိကြလား။ဘဝင်မြင့်နေဆိုရင်ဒါစိတ်နေမြင့်နေဒါသိမဆိုးသေးဘူးနော်ပြီးတော့ဟိုရင်ဘက်ကိုဘဝင်ခွာတာလည်းရှိတယ်ဟုတ်လားလူမေ့ပြူနေရင်ဘဝင်ဖိပေးရပါတယ်ပြောတယ်ဟုတ်ကလားအမှန်ကတော့ဘဝင်ဆိုတာကဘဝင်ကဆိုတဲ့ပါဠိစကားကလာတယ်နော်ဘဝင်ကမှာဘဝဆိုတာကဘဝပဲပေါ့ဟုတ်လားမြန်မာမြန်နာလက်ထားတဲ့ဘဝအင်ကဆိုတာကအစိတ်အပိုင်းနော်သို့မဟုတ်အကြောင်းဘဝရဲ့အကြောင်းဘဝရဲ့အစိတ်အပိုင်း constituent အင်္ဂလိပ်လိုပြန်အဲ့ဒါကိုဘဝင်ကလို့ခေါ်နော်အဲ့တော့ဒီပဋိသင်္ခါတည်ပြီးတဲ့နောက်အဲ့ဒီပဋိသင်္ခါစိတ်နဲ့အလားတူစိတ်တွေဘဝတစ်ခုမှာအထက်ထက်ဖြစ်တယ်နော်အထက်ထက်ဖြစ်အဲ့ဒီလိုအထက်ထက်မဖြစ်ရင်ဒီဘဝဟာပျောက်သွားပွဲရှိတယ်ချုပ်ငိမ့်သွားပွဲရရှိတယ်နော်အခုတော့အဲ့ဒီစိတ်တွေကထပ်ဖြစ်နေတဲ့အတွက်ကြောင့်မို့ဘဝဟာမပြတ်တော့ဘူးနော်ဘဝဟာတီးသွားတယ်ဒါကြောင့်မို့ဒီနောက်ထပ်ဖြစ်တဲ့စိတ်ကလေးတွေဟာဘဝရဲ့အစိတ်အပိုင်းလေးတွေဘဝရဲ့အကြောင်းလေးတွေဒါကြောင့်မို့အဲ့ဒီစိတ်တွေကိုဘာလို့ခေါ်လဲဆိုဘဝင်စိတ်လို့ခေါ်နော်ပဋိသင်္ခါတ်စိတ်နဲ့အလားတူစိတ်ပဲအမှန်တော့အလားတူကိုမဟုတ်ဘူးတကယ်ပဋိသင်္ခါတ်စိတ်အတိုင်းပဲ identical ပဲဟုတ်လားဒါပေမဲ့လို့သူကပဋိသင်္ခါတ်ရဲ့နောက်မှာပရိသတ်นี่ဖြစ်ပြီးတဲ့နောက်မှာတဘောလုံးမှာအဲဖြစ်တဲ့အတွက်ကြောင့်မို့သူ့ကိုပရိသတ်တွေလို့မခေါ်တော့ပဲနဲ့ဘဝရဲ့အကြောင်းဖြစ်တဲ့စိတ်ဘဝအကြောင်းဆိုတာဟိုဘာသာဒီသူမရှိရင်ဘဝပြတ်သွားမယ်နော်သူ့ကြောင့်ဘဝဟာဆက်တည်နေတယ်ပေါ့ तू ကဘဝကိုဖြစ်စေတာ produce လုပ်တာတော့မဟုတ်ဘူးဟုတ်လားဒါမှမဟုတ် तू မရှိရင်ဘဝပြတ်သွားမယ်ဒါကြောင့်မို့အဲ့လိုစိတ်မျိုးကိုဘာလို့ခေါ်လဲဘဝင်စိတ်လို့ခေါ်တယ်နော်အဲ့ဒီဘဝင်စိတ်တွေဟာဘဝတစ်ခုမှာကဒီနဲ့ခြေပြီးတော့ဖြစ်နေတာเนาะဒီအတိစိတ်တွေကအကြမ်းမှာလဲသူတို့ကဖြစ်တယ်မြင်စိတ်ဆိုမြင်တဲ့ဝီတိရှိတယ်ဟိုဝီတိဆိုတာစိတ်အစဉ်အတန်းမှာ thought process ဒီ one thought process နဲ့ဒီ other thought process နှစ်ခုကြားမှာသူတို့က buffer လို့ပဲဟုတ်လားအဲဝီတိတစ်ခုဖြစ်လိုက်ဘဝင်စိတ်တွေဖြစ်လိုက်ဝီတိဖြစ်လိုက်ဘဝင်စိတ်ဖြစ်လိုက်အဲ့လိုဖြစ်နေတာဒါမှမဟုတ်သူတို့ကအဖြစ်ကမြန်လုံးတော့ကိုလောကလူတွေရိုးရိုးလူတွေမှာဒါဘဝင်ကိုသိနိုင်ဖို့အများကြီးခင်းလက်ဖြစ်တစ်ထွက်မှာဂတိတသိမ့်မကဖြစ်နိုင်တယ်လို့အဆိုရှိတာပေါ့နော်စိတ်ကအဲ့တော့မသိနိုင်ဘူးပေါ့ယူယူနေတဲ့ခါမှာဘယ်လိုခါမျိုးမှာဘဝင်စိတ်ကိုမှန်းဆပြီးတော့သိနိုင်တယ်လဲဆိုတော့တရားထိုင်လာတဲ့ခါကျတော့တော်တော်လေးတမာတိအားကောင်းလာတဲ့ခါကျတော့အဲ့ဒီဘဝင်သဘောလေးတွေကိုမြင်လာတတ်နော်မြင်လာတဲ့ဆိုတာဟာတာတာကြီးဖြစ်ဖြစ်သွားတယ်ဟုတ်လားအဲ့တော့ဘဝင်ဆိုတာကဟိုအာယုံအထူးကိုမရှိဘူးသူကမြင်နေကြတယ်ဆိုရယ်အခုလောကဖြစ်နေတဲ့နားလည်ကြတာအာယုံအထူးကိုမယူဘဲနဲ့ဟိုနောက်နောက်ဘဝတွေကယူခဲ့တဲ့အာယုံတစ်မျိုးရှိသေးတယ်နော်ဒါဟိုရှင်းရှင်းပြောရင်တော့ကိုမထင်ရှားတဲ့အာယုံဆိုရပါစို့အဲ့ဒီလိုအာယုံကိုယူတာသူကအဲ့ဒါကြောင့်မို့လက်တွေ့လက်ရှိဖြစ်ပေါ်နေတဲ့အာယုံကိုမယူဘဲနဲ့ထိုအာယုံဒီဟိုနောက်တော့ကမထင်မရှားအခုဘဝမှာဖြစ်နေတဲ့အာယုံတွေကိုယူရတဲ့ကြောင့်မို့အဲ့ဒီစိတ်တွေဖြစ်တဲ့ခါကျတော့ဟာတာတာကြီးလိုစိတ်ကထင်ရတယ်နော်ဒါတော်ဟိုတမာတိကောင်းကောင်းရမှတာမညာနဲ့မထင်ဘူးဒါအဲ့ဒီလိုစိတ်မျိုးကိုဘဝင်စိတ်လို့ခေါ်အဲ့တော့ဒီဘဝင်စိတ်ကိုခုခေတ်ဝဟာရအနေနဲ့ပြောဖို့ဟာအလွန်ခဲရင်တယ်အဲ့တော့ဟို subconscious တချို့ကလည်းပြောတယ်အဲ subconscious ဆိုတာဟာအဘိဓမ္မာနဲ့ကြတော့ဘယ်ဟာနဲ့ correspond ဖြစ်မှန်းကိုမပြောနိုင်ဘူးเนาะဒါတူကသူပြီးကြထားတာကောင်းတယ်ဘဝင်ကို subconscious လို့ပြန်လိုက်ရင်အတိလွဲသွားနေတာတွေရှိတယ်အဲ့တော့ဘဝင်ကိုဘဝင်ပဲထားရတယ်အင်္ဂလိပ်လိုပြန်တဲ့ခါကျတော့ life continuum လို့ပြန်တယ်ဒီဘဝင်ကအဲ့ဒီစိတ်တွေဟာဘဝတစ်ခုလုံးမှာဟိုဖြစ်လိုက်ဝိသိစိတ်ဖြစ်လိုက်သူဖြစ်လိုက်ဝိသိစိတ်ဖြစ်လိုက်နေအဲ့ဒီလိုသွားနေတယ်เนาะအဲ့ဒီစိတ်ကိုဘာလို့ခေါ်လဲ
ဘဝင်စိတ်အဲ့ဒီစိတ်တွေရ function function ကဘာလဲသူကဘဝကိုတည်ရှိအောင်လုပ်ပေးနေတာဘဝရဲ့အကြောင်းသဘောဖြစ်နေတာတွေ့တဲ့ဖြစ်တဲ့အတွက်ကြောင့်မို့ဘဝင်ကကိစ္စဘဝင်ကိစ္စနော်ဟိုလူနဲ့လူလုတ်တဲ့အလုံးနဲ့ဟိုခွဲခြားတယ်လို့ပြောဟလားစိတ်နဲ့စိတ်ပြုတ်တဲ့ကိစ္စနဲ့ခွဲခြားရမှာနော်ခိုင်ကောင်းပြီဒါကဘဝင်ကိစ္စလေပြီးတော့နောက်ဆုံးသွားလိုက်နံပါတ်14ပါတော့စုတီအဲ့ဒီဘဝင်စိတ်ဒီပင်လျင်နော်ပဋိသင်္ဍေစိတ်ဒီပင်လျင်ဘဝင်စိတ်ဖြစ်တယ်အဲ့ဒီဘဝင်စိတ်ဒီပင်လျင်နောက်ဆုံးဘဝအနောက်ဆုံးကြလဲသူပဲဖြစ်တယ်နော်ဒီစိတ်ပဲဒါနောက်ဘဝကကံကြောင့်ဖြစ်တာတွေဒီစိတ်တွေအဲ့တော့ပထမဆုံးပဋိသင်္ဍေစိတ်ဖြစ်နေဖြစ်လိုက်ဖြစ်ပြီးတဘဝလုံးလည်းပဲခုနလိုဝီတိစိတ်တွေမဖြစ်ရင်သူပဲဖြစ်နေဘဝမှာနောက်ဆုံးဖြစ်တဲ့စိတ်ဟာလဲဒီစိတ်ပဲအဲ့ဒီနောက်ဆုံးပြီးတဲ့နောက်ကျတော့တဘဝမရှိတော့ဘူးဟုတ်နော်နောက်ဘဝအသစ်ဖြစ်သွားပြီဟုတ်တယ်မလားအဲ့ဒါကြောင့်မို့ဘဝကနေရွေလျောသွားတယ်ဆိုတဲ့အဓိပ္ပာယ်ရှိတယ်ပျောက်သွားတယ်ရွေလျောသွားတယ်ဆိုပြီးတော့သုတိနော်သုတိဆိုတာရွေလျောသွားတယ်ရှော့ကျသွားတယ်ဆိုတဲ့အဓိပ္ပာယ်အဲဗမာတွေကတော့သုတေလို့သုံးတယ်မို့လားနော်ဟိုနတ်တွေဘာတွေသိရင်သုတေတယ်လို့သုံးတယ်ဟုတ်လားဘာလို့သုတေတယ်ဆိုတာသုတိဆိုတာဘုရုဖြစ်ဖြစ်သုံးလို့ရလားဒါကြောင့်မို့အဲ့ဒီသေတဲ့စိတ်ကိုဘာလို့ခေါ်လဲသုတိစိတ်လို့ခေါ်တယ်အဲ့ဒီသုတိစိတ်ရဲ့အဲကိစ္စကဘာလဲဒီဘဝကနေပြီးတော့ရှော့ကျသွားခြင်းကိစ္စရွေလျော့သွားခြင်းကိစ္စနော်အဲ့ဒါကိုသုတိကိစ္စဒါကြောင့်မို့ဘဝတစ်ခုမှာပဋိသင်္ဍေစိတ်ရဲ့ဘဝင်စိတ်ရဲ့သုတိစိတ်ရဲ့ဆိုတာဟာအတူတူပဲ identical ပဲကာလမတူဘူး function မတူဘူးနော်ပဋိသင်္ဍေကိစ္စကပဋိသင်္ဍေဆိုတဲ့အခိုက်အတန့်လေးမှသာဖြစ်တယ်သုတိကလည်းပဲပါလေတကယ်သေတဲ့အခိုက်အတန့်မှာဖြစ်တယ်အဲပဋိသင်္ဍေနဲ့သုတိကြားတဘွားလုံးမှာကြတော့ပါလေဘဝင်ဆိုတဲ့နာမည်နဲ့ဖြစ်နော်အဲ့တော့ function မတူတဲ့အတွက်ကြောင့်မို့စိတ်တစ်ခုတည်းကိုပဲပဋိသင်္ဍေဒါကတော့ပဋိသင်္ဍေစိတ်ဒါကတော့ဘဝင်စိတ်ဒါကတော့သုတိစိတ်လို့ခေါ်တယ်ဟုတ်လားအမှန်တော့အတူတူပဲဒါနောက်ဟိုတတိယအာရမဏသင်္ခါဆိုတာကြတော့လည်းထပ်ပြီးတော့တွေ့အောင်မယ်နော်တခါဘုံပန်းကြတော့လည်းထပ်တွေ့လိအောင်မယ်ဒါသုတိကိစ္စနော်ဒီသုံးခုကတွေ့ပြီးတော့ပြောလို့ရှိတယ်ပဋိသင်္ဍေကိစ္စဘဝင်ကိစ္စသုတိကိစ္စကဲရှေ့ဆက်ဖတ်လိုက်စမ်းနှစ်ပြီးတော့သုံးကြတော့ပါလေနော်အာဝိဇ္ဇနာကိစ္စအာဝိဇ္ဇနာဆိုတာအဓိပ္ပာယ်နှစ်မျိုးရှိတယ်နော်ရှင်းခြင်းတယ်ဆိုတဲ့အဓိပ္ပာယ်လည်းရှိတယ်နော်စင်ကျင်တယ်ဆိုတာအာယုံပြုတ်ပြီးတော့ဟိုတွေးတော့တယ်ဆိုတဲ့အဓိပ္ပာယ်မျိုးနော်ဟိုစင်ကျင်ချင်းချင်းပြုတ်လို့တယ်ဆိုတဲ့အာမျိုးမဟုတ်ဘူးဟုတ်လားအာယုံကိုဟိုအာယုံဘော်ကိုရောက်သွားတဲ့အဓိပ္ပာယ်မျိုးနောက်တစ်ခုကတော့ပြန်ပြီးတော့တွန်းတယ်ဆိုတဲ့အဓိပ္ပာယ်မျိုးပြန်ပြီးတော့လှည့်ပြေးတယ်ဆိုတဲ့အဓိပ္ပာယ်မျိုးဆိုလိုတာကတော့ဒီဝီတိဆိုတာမရောက်သေးတော့ပြောရတာသိမကောင်းဘူးနော်ဝိတိနဲ့ပတ်သက်ပြီးပြောမယ်ဆိုရင်ခုနဘဝင်စိတ်တွေဖြစ်နေရာကနေပြီးတော့အာယုံအစ်တစ်ခုကကိုယ့်ရဲ့ဒီမျက်လုံးတို့ဘာလို့ဆိုကြပါလဲဟုတ်လားကိုလာပြီးတော့ဒီ impact ဖြစ်လာတဲ့အခါကျတော့ကိုအဲ့ဒီဘဝင်အစဉ်ကရပ်သွားဘဝင်အစဉ်ရပ်သွားပြီးတော့ဒီအာဝိဇ္ဇံဆိုတာပေါ်လာအဲ့လိုပေါ်လာတော့အဲ့ဒီစိတ်ပေါ်လာတဲ့ဒီကနေ့ဘဝင်တက်မသွားဘူးလားအဲအဲ့ဒီလိုဘဝင်ကိုတန့်စီတတ်တဲ့သဘောကိုယ်လည်းအဝိဇ္ဇနာလို့သုံးတယ်အဲ့တော့အဓိပ္ပာယ်နှစ်မျိုးရှိတယ်အဲ့တော့နောက်တွန်းကမထင်ရှားတဲ့အာယုံကိုအာယုံပြုလာရာကနေပြီးတော့ဟောဒီစိတ်အခက်ရောက်တဲ့ခါကျတော့ဒီပစ္စုပန်ထင်ရှားတဲ့အာယုံပေါ့နော်အဲ့ဒီအာယုံကိုအာယုံပြုလာအဲ့ဒါကြောင့်မို့ဒီဘာခေါ်လဲ active ဖြစ်တဲ့အပိုင်းရောက်လာပြီအဲ့ဒီဘက်သို့လှည့်တယ်ဆိုတဲ့အဓိပ္ပာယ်လည်းရှိတယ်နော်သောမခုနလိုအဲ့ဒီအာယုံကိုဆင်ကျင်တယ်အာယုံကိုအာယုံပြုတယ်ဆိုတဲ့ယူတယ်ဆိုတဲ့အဓိပ္ပာယ်လည်းရှိဒါကိုအာဝိဇ္ဇံလို့ခေါ်တယ်နော်ဟိုဗမာစကားမှာအာဝိဇ္ဇံကောင်းတယ်ဆိုတာကျတော့အပြောကောင်းတာကိုအာဝိဇ္ဇံကောင်းတယ်လို့သုံးတယ်နော်အမှန်တော့အာဝိဇ္ဇံကောင်းတယ်ဆိုတာစိတ်ကူးကောင်းတယ်ဆိုတဲ့အဓိပ္ပာယ်ရှိတယ်အဲ့ဒီမှာစိတ်ကူးကောင်းလို့သူအပြောကောင်းတာပါဟုတ်လားဟေးအဲ့ဒါအာဝိဇ္ဇံနော်ဒါကြောင့်မို့အာဝိဇ္ဇံဆိုတာဘာလဲအာယုံကိုဆင်ကျင်တဲ့တဘောနော်သောမဟုတ်ပါလေဘဝင်ကိုတန့်စီတဲ့သဘောပြန်လေပြန်ဟိုစာစကားနဲ့သုံးရင်ပြန်လီနစ်စီတယ်နော်ဗမာလူပြောလိုက်ရင်တန့်စီတယ်ပေါ့အဲဘဝင်ကိုတန့်စီတဲ့သဘောဒီရှင်းရှားတဲ့
ဒီထထကြွကြွရှိတဲ့စိတ်အစဉ်ဘက်သို့လှဲ့တဲ့သဘောနော်အဲ့ဒါကိုအာဝိဇ္ဇံလို့ခေါ်တယ်အဲ့ဒီအာဝိဇ္ဇံကိစ္စဒါကဒီဝီထိနဲ့ပြန်ပြီးတော့ဟိုက်ယူရင်ပို့ပြီးတော့နားလည်နော်နောက်ဝီထိရောက်တဲ့ခါကျတည်းကပြန်ပြီးတော့ refer လုပ်မှာပေါ့ဟုတ်လားအာဝိဇ္ဇံကိစ္စအဲ့ဒီလိုစင်ကျင်တဲ့ကိစ္စကိုပြုလုပ်တဲ့စိတ်ကိုဒါအာဝိဇ္ဇံကိစ္စရှိတဲ့စိတ်နော်အာဝိဇ္ဇံကိစ္စတတ်တဲ့စိတ်လို့ခေါ်လိုက်မယ်နော်ပြီးတော့နောက်တစ်ခုကပါတော့ဒသနာကိစ္စဒသနာဆိုတာမြင်ခြင်းနော်မြင်ခြင်းကိစ္စတစုံတစ်ခုမြင်လိုက်တဲ့ခါမှာမြင်တဲ့စိတ်ဖြစ်တယ်အဲ့ဒီစိတ်ရဲ့ function ဒီပါလေ seeing ပေါ့နော်မြင်ခြင်းကိစ္စဩအာဝိဇ္ဇနာကိုအင်္ဂလိပ်လိုကျတော့ adverting လို့ပြန်တယ်နော်အဝိဇ္ဇနာကိစ္စအခုဒသနာကိစ္စအဲ့တော့ဒသနာကိစ္စကမြင်ချင်းကိစ္စနောက်တစ်ခုကပါတော့နံပါတ်5ရှင်းတဲ့ဒသနာ seeing seeing အဲ့ဒါတော့လွယ်သွားပြီနော်တမဏကျတော့ပါလေကြားချင်းကိစ္စ hearing ပေါ့ဟုတ်လားအဲ့တော့ဒုံတစ်ခုကြားရင်ကြားတဲ့စိတ်ဖြစ်တယ်အဲ့ဒီစိတ်ရဲ့ကိစ္စကပါလေ function ကကြားချင်းပေါ့တဝနာကိစ္စဒသနာတမဏပြီးတော့နောက်တစ်ခုပါတော့ဂာယနာဂာယနာဆိုအနံ့ပြီးတာနန်းရှူခြင်းကိစ္စ smelling ကောင်းလိုက်ရတယ်ဆိုးလာရတယ်เนาะအနံ့အဲ့ဒီအနံ့နန်းရှူခြင်းအဲ့ဒီအဲနာနဲ့ခါမှာနာနဲ့စိတ်ဖြစ်တယ်เนาะအဲ့ဒီစိတ်ရဲ့လုပ်ငန်းကပါလေအဲ့ဒီအနံ့ကိုတည်ခြင်းဆိုရက်လုပ်ငန်းပေါ့เนาะဂာယနနမခုနှစ်ကပါတော့တာယနကိစ္စတာယနဆိုတာအရာသာတည်တဲ့စိတ်tasting နော်တာယနာကိစ္စတစုံတစ်ခုစားတဲ့ခါမှာအရသာသိတယ်နော်ကောင်းတယ်ဆိုးတယ်သိတယ်ဆက်တယ်ချိုးတယ်သိတယ်အဲ့တော့စားတဲ့ခါမှာအဲ့ဒီစားသိစိတ်ဖြစ်အဲ့ဒီနော်အဲ့ဒီစိတ်ရဲ့စားသိသိတာဟာဗါလဲသူ function သူကိစ္စနောက်တစ်ခုပါတော့နံပါတ်၈ကဖုဒနာကိစ္စ touching တွေ့ထိချင်းကိစ္စအခုလက်နဲ့ဟိုခဲရနဲ့ထိနေတယ်နော်ဒါဖုဒနာကိစ္စတွေဟုတ်လားထိုင်းနေတယ်ဆိုရင်ကျန်းတဲ့ကိုယ်ခန္ဓာကိုယ်နဲ့ထိနေတယ်ဖုဒနာကိစ္စတော့အများကြီးရှိနေဟုတ်လားအဲ့ဒီလိုဒီထိတိတိတဲ့စိတ်ဒီဖုဒနာကိစ္စရှိတဲ့စိတ်ပေါ့နော်အဲ့ဒီထိတိတိတာကတိချင်းကဖုဒနာကိစ္စနံပါတ်9ကပါတော့တံပဋိဆနာကိစ္စလက်ခံခြင်းကိစ္စ receiving အာယုံတစ်ခုကိုခုနအဝိဇ္ဇံကအာယုံဘက်သို့လှည့်သွားပြီးတဲ့နောက်နော်မြင်တဲ့စိတ်ဖြစ်ဖြစ်ကြားတဲ့စိတ်ဖြစ်ဖြစ်စသည်ဖြစ်တယ်။မြင်ကြားပြီးတဲ့နောက်မြင်ကြားတဲ့စက်တက်မြင်ုံလေးကြားုံလေးတော့ဘာမြင်နေဘာကြားတယ်လို့ကိုမသိသေးဘူးအဲ့ဒီခိုက်တာ။အဲ့ဒီလိုမြင်ပြီးတဲ့နောက်သူကတဆင့်နောက်စိတ်ကိုခါရပြစ်ပေးလိုက်တယ်လို့ပြောတယ်။ပေးလိုက်တော့နောက်စိတ်ကလက်ခံတယ်နော်။ဒါကြောင့်မို့တံပဋိဆနာဆိုပါလားအာယုံကိုလက်ခံတဲ့ကိစ္စနော်။အဲ့လိုအာယုံကိုလက်ခံပြီးတဲ့နောက်တဆင့်တန်တီရဏကိစ္စဆိုတာက investigating အာယုံကိုစုံစမ်းတဲ့ကိစ္စဒီအာယုံကကောင်းတဲ့အာယုံလေလားဆိုးတဲ့အာယုံလေလားအလိုရှိတဲ့အာယုံလေလားအလိုမရှိတဲ့အာယုံလေလားဆိုတော့သူကစုံစမ်းတယ်နော်ဒါတန်တီရဏကိစ္စအဲ့ဒီကိစ္စရှိတဲ့စိတ်ကိုတန်တီရဏစိတ်ပေါ့လေနောက်လာလိမ့်မယ်နံပါတ်7ကပါတော့ဝဋ္ဌပနကိစ္စနော်ဝဋ္ဌပနဆိုတာ determining ဆုံးဖြတ်တယ်ဆုံးဖြတ်ခြင်းကောင်းလားမကောင်းလားစုံစမ်းပြီးတဲ့နောက်ကျတော့ तू ကဆုံးဖြတ်ပြီအဲ့ဒီခိုက်တန်းကျတော့ဒါဟာဖြင့်အလိုရှိရတဲ့အာယုံပဲဒါဟာဖြင့်အလိုမရှိရတဲ့အာယုံပဲနော်ဘုထောအခိုက်တန်းမှာဆုံးဖြတ်တဲ့ကိစ္စနော်ဝဋ္ဌပနကိုပါဟိုဗမာစကားနဲ့ကျတော့ဝုတ်ထောလို့ခေါ်တယ်နော်ဇေယခေါ်တယ်မှာနှစ်မျိုးလုံးထည့်ထားတယ်ဟုတ်လားဝုတ်ထောနောက်ဆက်နှစ်ကပါတော့ဇဝနဆိုတာပါလေဇောနော်ပါဠိလိုကျတော့ဇောအလေးဗမာလိုကျတော့ဇောလို့ခေါ်ဇဝနဆိုတာဘာအဓိပ္ပာယ်ရှိတယ်လဲဆိုရင်ဇဝနဆိုတာအရှိန်အဟုန်ဆိုတဲ့အဓိပ္ပာယ်ရှိနော် speed လေးမြန်ခြင်းသို့တော့ဒီကြတော့ကိုဇဝနကိုဘယ်လိုအင်္ဂလိပ်လိုပြန်လဲဆိုတော့ impulsion လို့ပြန်တယ်ဒါတော်တော်နားလည်ခဲ့တဲ့ဝဟာရပဲနော်အဲပြီးတော့ a perception လို့လည်းပြန်တယ်အဲ့တော့ဟိုသူမူလပုတ်ရအ낵ကတော့ဗာလေအရှိန်အဟုန်ဆိုတဲ့အဓိပ္ပာယ်နော်အဲ့တော့
အရှင်အဟုန်ရှိရှိနဲ့ဖြစ်တဲ့စိတ်မျိုးကိုဇောစိတ်လို့ခေါ်ပါနော်တို့တို့မှာ force ရှိတယ်တစ်ချိန်နဲ့ဖြစ်သည်ဖြစ်စေအချိန်များစွာဖြစ်သည်ဖြစ်စေတို့တို့မှာ force ရှိတယ်အဲ့ဒီလိုအရှင်အဟုန်နဲ့ဖြစ်တတ်တဲ့စိတ်မျိုးကိုဇောစိတ်လို့ခေါ်အဲ့ဒီအရှင်အဟုန်နဲ့ဖြစ်ခြင်းကိုဒါသူ့ရဲ့ကိစ္စလို့ဆိုအရှင်အဟုန်နဲ့ဖြစ်တဲ့ဆိုတော့အာယုံကိုသူကပိုင်းပိုင်းနိုင်နိုင် experience လုပ်တော့ပေါ့အာယုံကိုပိုင်းပိုင်းနိုင်နိုင်အခံစားရတယ်ပဲပြောကြပါစို့နော်အရှင်အဟုန်နဲ့မဖြစ်တဲ့စိတ်တွေရှိသေးတယ်နော်ဝိဘက်စိတ်တွေအဲ့ဒါတွေကတော့အာယုံကိုဒီဇောတွေခံစားတလို့မခံစားနိုင်ဘူးဇောတွေလောပိုင်းပိုင်းနိုင်နိုင်သူတို့ကအာယုံကိုသိတာမဟုတ်ဘူးနော်အေးအဲ့ဒါကြောင့်မို့ဇောစိတ်ဆိုတာအရှင်အဟုန်ရှိတဲ့စိတ်ကိုဇောစိတ်ကိုအဲ့တော့တချို့ကရေးတာကအကျင့်များစွာဖြစ်လို့ဇောစိတ်ခေါ်တယ်ဆိုမဟုတ်ဘူးမက်စိတ်ကအကျင့်တစ်ကျင့်နဲ့ဖြစ်တယ်ဒါမှမဟုတ်မက်ဟာဇောနော်မက်ဟာဘလောက်တက်ပြီးကောင်းတယ်လဲတစ်ကျင့်နဲ့ဖြစ်တာနဲ့တခါလေကိလေသာတွေကိုအကုန်ပယ်နိုင်တယ်အဲ့ဒါကြောင့်မို့တော့ဒီကျင်းနဲ့ဖြစ်တာနှစ်ကျင်းဖြစ်တာမဆိုလိုဘူးနော်အရှင်အဟုန်နဲ့ဖြစ်တာမဆိုဘူးအဲ့ဒီစိတ်မျိုးကိုဇဝနာဇောစိတ်နော်အဲ့ဒီကိစ္စကိုဇဝနာကိစ္စဇောကိစ္စ